အခုအခန်း2ရဲ့ ilgi 5 ပုဒ်ကိုရှင်းပြပေးသွားမှာဖြစ်ပါတယ်။သူကနံပါတ်1နဲ့2ကတော့နော် ilbun buto ibon ပေါ့နော် ilbun buto ibon down နေုံกว่าအောက်ပါနေုံဆိုတာအကြောင်းအရာပေါ့နော်။အောက်ပါအကြောင်းအရာနဲ့တဲ့ guange inun ဆိုတာဆက်ဆက်မှုရှိတဲ့ gurin mu ဆိုတာပုံတွေကိုတဲ့ goruship ကိုရွေးချယ်ပါတဲ့။ usan nimnita တဲ့ usan ဆိုတာ tကြီးဆိုတော့၄ကိုရွေးပေါ့နော်ဥစနိမနီတာဆို၄ကိုရွေးနံပါတ်2ကတော့ရောင်ဖီလ်အမနီတာတဲ့ရောင်ဖီလ်ဆိုတာခဲတံရောင်ဖီလ်အမနီတာခဲတံဖြစ်ပါတယ်ဆိုတော့နံပါတ်3ကိုရွေးပေါ့နော်နံပါတ်3ဒါုံဒန်နောဝါတဲ့အောက်ပါတဲ့ဒန်နောဝါဆိုတာဟောဟာရနဲ့ဂွမ်ဂဲအီနွန်းနဲ့ဆက်ဆက်မှုရှိတဲ့ဂေါ်ဆွန်းဆိုတာအရာကတော့မူအော့ချီနီကာတဲ့ဘာဖြစ်ပါသလဲတဲ့다음 단어와 관계 있는 것은 무엇입니까? 아우바 오하란에 빠뜨떠 야가로 발레레 가방 소아 뢰이네 세세다들어 나라레 뢰이네 나이간에로 마사이무 물건도 삐시 나로 사이네 장소 니야 달람 사이무 음식 사다 둘람 사이무 가방ဆိုတာ물건ပေါ့နော်ပစ္စည်းတစ်မျိုးပဲခုစနစ်တင်မိကွန်းမှာပေါ့နော်ဒီဟာလေးထပ်တိုးမယ်မစ်ကျူးချင်းပေါ့နော်မှားတဲ့ဟာကိုရွေးရမှာမှန်တဲ့ဟာကိုရွေးရမှာနော်ဒါုံဂျွန်းဆိုတာအောက်ပါထဲမှာပေါ့နော်မစ်ကျူးဆိုတာ underline ကိုပြောတာပေါ့နော်မစ်ကျူးဆိုတာ underline ချီတာဆိုတာတားတာချင်းဆိုတာတားထားတော့ underline တားထားတော့ဘူးပွန်းဆိုတာအစိပ်ပိုင်းဟော다음 중နဲ့အောက်ပါထဲမှာမစ်ကျူးချင်းပူပွင့်နေတယ်နော်အန်ဒါလိုင်းတားထားတဲ့အစိပ်ပိုင်းကတဲ့မာနွန်းဆိုတာမှန်ကန်တော့မှန်ကန်တဲ့မွန်းချန်စာကြောင်းတွေကိုဂုရုရှိကိုရွေးချယ်ပါတဲ့မြင်းတားထားတဲ့အစိပ်ပိုင်းတွေမှန်ကန်တဲ့စာကြောင်းကိုရွေးတဲ့အဲ့တော့နံပါတ်1က jigap နွန်းနဲ့ opsor ရိုးတဲ့တကယ်တော့ jigap ပတ်စံအိတ်မှာသူကဒီယာဒရာဆိုတာကရိယာမဟုတ်ဘူး noun ပလက် un အသက်ပိုင် un ပေါ့နော်အသက်မပိုင် nun noun ကတော့ noun ကရောဆိုတာဒီစရာကိုအသက်ပိုင်ရင်သူကဒီလိုမျိုး nun သုံးလို့မရဘူး un ကိုသုံးရမှာဖြစ်တယ်အဲ့တော့ jigabun လို့ပြောမှမှန်ပါအဲ့တော့ကျောင်းသားတွေအနေနဲ့ကစာကြောင်းတစ်ကြောင်းကိုဖတ်တဲ့အခါဒီလိုစာကြောင်းတွေဖတ်တဲ့အခါအဖြေမှန်သည်မှားသည်ဟိုရွေးတာထက်မှားနေတဲ့စာကြောင်းကိုလည်းပဲဘယ်လိုအမှန်ကိုပြင်ရမလဲလို့ပြန်ပြီးတော့เนาะမှားနေရင်တော့မှเนาะအမှန်ကိုပြန်ပြင်ရေးစေချင်ပါတယ်အဲ့အမှသာလင်ဟိုပို့ပြီးတော့ကျွမ်းကျင်သွားမှာဖြစ်ပါတယ်အဲ့တော့ jigab nun ဆိုရင်မှားတယ်ပေါ့เนาะ jigabun opsor ယူအဲ့လိုရေးမှာမှန်မယ် dalyoki ani eyo တဲ့ dalyok ဆိုတာပြက်ကလေးเนาะပြက်ကလေးကမဟုတ်ပါဘူးတဲ့အဲ့တော့ဒီမှာညင်းစရာမှားရလို့ပြောလို့ရတယ်တခုမှမရှိဘူးဒါပေမဲ့အကြောင်းသားတွေနဲ့မှန်ပြီဆိုပြီးတော့တခါတည်းတော့အမှန်မချစ်လိုက်ပါနဲ့ဘာလို့လဲဆိုတော့ဟိုတခါလေးမျက်စိရှန့်တာဖြစ်နိုင်တယ်ပေါ့နော်အဲ့တော့ဆက်ပြီးတော့ဖတ်သွားစေချင်ပါတယ်၄ခုလုံးအမားကိုတွေးခဲ့ရင်တောင်မှ၄ခုလုံးဖတ်စေချင်တယ်ဒါမှသာလင်ကျန်တဲ့ဟာတွေမှားနေမှသာလင်ကျန်တဲ့ဟာအကုန်လုံးမှားနေမှသာလင်ကိုမှန်တယ်ထင်တဲ့ဟာတေချာပေါက်အမှန်ဖြစ်မှာပေါ့နော်ဒုံစင်းတဲ့ဒုံစင်းဆိုတာညီလေးပေါ့နော်ညီလေးကတဲ့운정 기사예요တဲ့운정 기사ဆိုတာကားမောင်းသမားပေါ့နော်ကားမောင်းသမားဖြစ်ပါတယ်တဲ့တကယ်တော့ဒုံစင်းကားလို့ပြောရင်တော့မှားတယ်သူက noun ပလက် e ကာဆိုတဲ့တရားပေါ့နော် e ကာဆိုတဲ့တရား noun ကပေါ့နော် noun ကအဲ့တော့သူကဒီဒုံစင်းမှာငါတက်ပါတော့ဂါသုံးရင်တော့မှားပါမယ်ပေါ့နော် e သုံးရမှာဒုံစင်းကြီး운정 기사예요ဒီမှာဖြေမှတ်မယ်မလေးရောဆဲတဲ့ရောဆဲဆိုတာတော့ဒီမှာ un နဲ့ရေးထားရပါတော့ un နဲ့ရေးထား un ဆိုရင်မှားမယ်ရောဆဲမှာတော့မှာသူကအသက်မပါဘူးအသက်မပါတဲ့အကြောင်းမလို့ un နဲ့ရေးရင်မှားတယ်ဘာနဲ့ရေးရမလဲဆိုတော့ဒီတရားအတိုင်းပဲပေါ့နော် nun နဲ့ရေးရမယ် nun နဲ့နော်ရောဆဲ nun တော့ကတော့တဲ့ check စမ်းငွေရဲ့စပွဲပေါ်မှာ isor อยู่ရှိပါတယ်တဲ့အဲ့တော့အဖြေမှန်ကတော့ရှင်းပါတယ်ကျန်တာတွေကအမားပြင်ဆင်ချက်တွေတခါလေးပြောပြီးသားဆိုတော့အမားမပါတာနံပါတ်2နံပါတ်5
다음 구루 있고 아우바 사바이고 구스 사바이고 읽고 팝비로 아우바 사바이고 팝비로 내용과 같은 정연에 두래 거수 야우 고르십시오 유바래 중국 거래 플랫폼 이용하면 중국으로 항 거래소라 양외로다 플랫폼으로 랜장문 항 양외로의 랜장고 이용하면 이용하다도 동주래 뭐노 명인 항 양외로의 플랫폼고 동주인 Some people 무사게 구할 수 있습니다. Some people은 내정의 비시리고 사게도 지초서 구할 수 있습니다. 샤프에 나이 말에 외유 나이 말에 뭐노 생활용품뿐만 아니라 생활용품과 내전동 비시 생활용품과 내전동 비시 디마 뿐만 아니라ဆိုတာရှိတယ် 뿐만 아니라 သူကကြတော့ဘာသာမျိုးလဲဆို noun plus 뿐만 아니라ဆိုတာ noun ဒါမကဆိုတာမျိုးပေါ့နော်နေစဉ်သုံးပစ္စည်းဒါမကနော်ကာကြောင်းကျဖုံးဆိုတာလျှက်စစ်ပစ္စည်းဂါကူဆိုတာပြည်ဘောကအီရူဂီကာကြီးဆိုတော့ဒီကတော့တရားတစ်ခုပဲနော်အထိလို့ပြောတာနော်အီရူဂီကာကြီးဆိုတာအထိနော်သူကနေစဉ်သုံးပစ္စည်းတွေဒါမကတဲ့လျှက်စစ်ပစ္စည်းတွေပြည်ဘောကားတွေအထိဒါယဟန်ဆိုတာများပြားသောမူလကောင်းပစ္စည်းတွေကိုစားဆွေးစုမိတာဝင်နိုင်တဲ့စာယုံဟာ GN ဆိုတာစာယုံဟာတော့အသုံးပြုတာပေါ့နော် GN ထားဆိုတာမသုံးတော့ဘူးပေါ့နော်အငင်းတော့မသုံးတဲ့ဒီ on တဲ့မသုံးတော့တဲ့မသုံးတော့တော့ပေါ့နော် sorry တဲ့မဟုတ်တော့မသုံးတော့တော့ဆဲမူလကောင်းဆိုတာပစ္စည်းအသစ်တွေပေါ့ဆဲဆိုတာအသစ်ကိုပြောတာနော်မူလကောင်းပစ္စည်းဆဲမူလကောင်းတို့ပစ္စည်းအသစ်တွေကိုလည်းပဲတဲ့ဖာတာဆိုတာတကယ်တော့ဖာတာနော်ဖာတာမှာလတ်သက်ပါတယ်ဖာတာလတ်သက်ပါတယ်ရောင်းချသည်အဲ့တော့ဒါကိုဖြုတ်ဖာနွန်းဒီနွန်းမှာနားနဲ့တွေ့တော့ဒီလာပါပြုတ်အဲ့တော့ဖာနွန်းဖြစ်သွားတာနော်ဖာနွန်းဆိုတာရောင်းချတဲ့ပစ္စည်းတွေကိုရောင်းချတဲ့ကြောင်းငူတို့ဤစုမိတာကြောင်းငူဆိုတာအခြေအနေဒိုကလည်းပဲအခြေအနေလည်းပဲဤစုမိတာရှိတယ်တဲ့ platform ထုံးခဲ့တာ platform မှာတဆင့်မူလကောင်းနုပစ္စည်းတွေကိုစာကိုဖာတာဆိုတာစာကိုဖာတာဆိုတာဝယ်တာကိုပြောတာကွာစားတာဆိုတာဝယ်တာကိုပြောတာဖာတာဆိုတာရောင်းတာဝယ်ပြီးရောင်းတဲ့ဥလာတဲဆိုတာအခါဥလာတဲဆိုတာအခါဝယ်ပြီးရောင်းတဲ့အခါဆိုအရောင်းဝယ်လုပ်တဲ့အခါလို့ပြောတာ platform ထုံးကရော platform မှာတဆင့်မူလကောင်းနုစာကိုဖာတဲ့နော်နဲ့ပစ္စည်းတွေကိုအရောင်းဝယ်လုပ်တဲ့အခါမှာတဲ့ဂျူရိုဆိုတာများသောအားဖြင့်같은 지역에서는 같은တူညီသော 지역 ဆိုတာနေရာဒေသတူညီသောဒေသမှာတဲ့စာနုဆိုတာနေထိုင်ကြတဲ့စာရမ်ဒူဆိုတာလူတွေစာကြီးဆိုတာအကြအဲဆောမှာနော်စာရမ်ဒူစာကြီးအဲဆောလူတွေကြားမှာတဲ့ဒေသတူမှာနေထိုင်တဲ့လူတွေကြားထဲမှာတဲ့ဂျစ်ကောတဲ့ဂျစ်ဆိုတာဓာတ်ရိုက်ကိုပြောတာဗောနော်ဂျစ်ကြော့ကိုပြောတာကောလဲဆိုတာရောင်းဝယ်ဓာတ်ရိုက်ရောင်းဝယ်လို့ဆိုတာဖြင့်ဤရောဂျီမနီတာဆိုတာပြုလုပ်ကြပါဆောင်ရွက်ကြပါတယ်ပေါ့နော်ဒေသတူမှာနေတဲ့လူတွေချင်းကြားထဲမှာတော့တိုက်ရိုက်ညနေချင်းဆိုင်ပေါ့နော် face to face ပေါ့နော်အယောင်းဝယ်လုပ်ခြင်းအပြင်နော်ရောင်းဝယ်လုပ်ကြပါတယ်ပေါ့နော်အဲ့တော့ဒီစာပိုက်ကိုဖတ်ပြီးတော့အောက်ကအဖြေမှန်ကိုရွေးကြမယ်နံပါတ်1ဂျွန်းကိုခေါ်တဲ့ platform တို့တဲ့အဟောင်းရောင်းဝယ်လုပ်တဲ့ platform ဖြင့်တဲ့ဆဲမူလကောင်းတဲ့ပစ္စည်းတွေကိုတဲ့ဂူဟာဆူစုမိတာတဲ့ဂူဖာဆူစုမိတာတဲ့ဝယ်ယူနိုင်ပါတယ်တဲ့ဟောဒီမှာလဲပစ္စည်းသစ်တွေလည်းမသုံးတော့တဲ့ပစ္စည်းတွေလည်းဝယ်နိုင်တယ်လို့ပြောထားတယ်ဒါပေမဲ့ဆက်ကြဖတ်ကြည့်ကြမယ်နော်ဒီမှာနေဂျွန်းကိုကော်လေ platform မှာဆိုတဲ့အဟောင်းအယောင်းဝယ်လုပ်တဲ့ platform ကနေတဲ့ဒီစံခါကျော့ဈေးကြီးတော့ဂါကျော့ဆိုဈေးနှုန်းကိုပြောတာဟုတ်နော်ဈေးကြီးတော့ဈေးနှုန်းမှာတဲ့မူလကောင်းပစ္စည်းတွေကတဲ့ဂေါ်လေဟာမနီတာအယောင်းဂေါ်လေတွဲမနီတာအယောင်းဝယ်ပြုလုပ်ပါတယ်တဲ့ဈေးကြီးတော့လို့ပြောတော့မားတယ်နော်ဘီဆန်လို့ပြောတော့မားတယ်ဘီဆန်လို့ပြောတော့ဆန်ဆိုမှမှန်မယ်အဲ့တော့ဒီဘီလေးကိုဖြုတ်လိုက်ရင်ဒီနံပါတ်1စာကြောင်းကတော့အဖြေဖြစ်နိုင်တယ်ပေါ့နော်ဒီလိုမျိုးပေါ့နော်ကိုယ့်အကူအချိန်ရလို့လေ့လာတဲ့အခါမှာဘယ်ဟာတော့ဘာကြောင့်မားတယ်ဆိုတာလေးပါရွေးချယ်ပြီးနိုင်ရင်ပိုကောင်းပါတယ်ပေါ့နော်နံပါတ်3မူလကောင်းနုဂေါ်လဲဟာတဲ့ပစ္စည်းတွေကိုအယောင်းဝယ်လုပ်တဲ့အခါမှာတဲ့ဒဲဘူးပွန်းဆိုတာများသောအားဖြင့်ထ
က်ပဲရူအီယုံဟာရောထက်ပဲဆိုတော့ဒီအိမ်ရောက်ပို့ဆောင်တဲ့စနစ်ကိုပြောတာပေါ့နော် delivery ပို့တဲ့စနစ်ဖြင့်တဲ့နော်အီယုံဟဲဆောဆိုတာအသုံးချပြီးတော့မူလကောင်တို့ဘာစုနေတာပစ္စည်းတွေကိုလက်ခံပါတယ်ဒီအကြောင်းအရာမပါဘူးပေါ့နော်သူကဓာတ်ရိုက်အယောင်းဝယ်လုပ်တယ်လို့ပဲပြောထားတာဖြစ်တဲ့အတွက်ကြောင့်မို့လို့ဒီထက်ပဲရူအီယုံဟာရောအီယုံဟဲဆောဆိုပြောတော့ဒီအကြောင်းအရာမားတယ်ပေါ့နော်ဒီနားမှာမားနေတာပေါ့နော်နံပါတ်၄ဂျွန်ကိုကောလေပလက်ဖောင်းမယ်ဆိုတဲ့အဟောင်းအယောင်းဝယ်လုပ်တဲ့လမ်းကြောင်းမှာတဲ့ဂါဂူဝါဂါထွန်းတဲ့နော်ပရီဘောကကဲ့သို့တော့တဲ့မူလကောင်ပစ္စည်းတွေကတော့ဂူဟာဆူအော့ဆူနေတာတဲ့အော့ဆူနေတာဘာလို့မားတာနော်အီဆူနေတာဆိုမှန်တယ်ဂူဟာဆူနော်အီဆူနေတာဆိုရင်မှန်ပါတယ်အော့ဆူနေတာမလို့မားတာပါအဲ့တော့နံပါတ်1ကဘာလို့မားလဲဆိုတော့နံပါတ်1ကမှန်တယ်နံပါတ်1ကမှန်တယ်နံပါတ်2ကဘာလို့မားလဲဆိုတော့ B ဆန်းလို့ပြောတော့မားတယ်နံပါတ်3ကဘာလို့မားလဲဆိုတော့ထပ်ပက်ကိုသုံးတယ်လို့ပြောတော့မားတယ်ပေါ့နော်ဒီ delivery ကိုသုံးပြီးတော့လို့ပြောတော့မားတယ်နံပါတ်4က option နေတာလို့ပြောတော့မားတာပေါ့နော်မဝယ်နိုင်ဘူးလို့ပြောတော့မားတယ်အဲ့တော့ကျောင်းသားတွေအနေနဲ့မှားခဲ့ရအောင်မှာဘာကြောင့်မားလဲဆိုတာကိုလေ့လာတဲ့အချိန်မှာတော့ဆန်းစစ်လို့ရတယ်ပေါ့နော်စာမွေးမှာတော့ဆန်းစစ်ဖို့ကအချိန်မရဘူးပေါ့နော်ကိုလေ့လာတဲ့အချိန်မှာကျတော့ဘောစာပိုက်ဖက်တဲ့အောက်ကစာကြောင်းတွေဖြေမှန်ကိုသိရဆိုရင်သိပြီဟုတ်ပြီဖြေမှန်ကိုရွေးပြီးသွားပြီဆိုရင်တောင်မှဒီမမှားနေတဲ့အကြောင်းအရာတွေကဘာကြောင့်မှားနေလဲဆိုတာကိုဆန်းစစ်စေခြင်းနဲ့ပေါ့နော်ဒါကပို့ပြီးတော့ကိုယ့်အတွက်စာကိုပို့ပြီးတော့ပိုင်နိုင်တယ်ပို့ပြီးတော့ကျွမ်းကျင်တယ်ဆိုတော့အနေအထားတစ်ခုကိုရောက်တော့မှာဖြစ်ပါတယ်